ဘဝဆိုတာဘာလဲခဏလောက်ရက်ပြီးစဉ်ကျင်ကြည့်ဘူးပါသလားနှစ်တရာအကြာ2126ရောက်တဲ့အခါကျွန်တော်တို့အားလုံးဒီကမ္ဘာပေါ်မှာမရှိကြတော့ကိုချစ်ရတဲ့မိသားစုတွေမိတ်ဆွေတွေကိုယ့်ထက်အရင်လမ်းလျှောက်သွားခဲ့တဲ့မျိုးဆက်တွေနဲ့အတူငြိမ်ငြိမ်ချမ်းချမ်းအနားယူနေကြမယ်တစ်သက်လုံးပင်ပင်မမှန်ကြိုးစားပြီးဆောက်လုပ်ခဲ့တဲ့အိမ်တွေဟာတနေ့မှမသိတဲ့လူတွေရဲ့ပိုင်ဆိုင်မှုဖြစ်သွားမယ်ကိုအလွန်တန်ဖိုးထားခဲ့တဲ့အဝတ်အစားတွေကားတွေပစ္စည်းဥစ္စာတွေဟာလည်းကိုနာမည်ကိုအမှတ်တရတွေနဲ့မတက်ဆိုင်တော့တဲ့တခြားသူတွေရဲ့နေ့စဉ်ဘဝတွေကတာမန်အရာဝတ္ထုလေးဖြစ်သွားမယ်ကိုပိုင်မှုအသေးထန်စူးစမ်းခဲ့တဲ့အရာအလုံးဟာနောက်ဆုံးမှာတော့သူတစ်ပါးရဲ့နေ့စဉ်ဘဝတွေကရိုးရိုးအစိပ်ပိုင်းတစ်ခုတာဖြစ်ကြံရင်းမယ်နောက်မျိုးဆက်အများစုကလည်းကျွန်တော်တို့ဘသူဘဝဆိုတာတကယ်တမ်းသိကြတော့မှမဟုတ်ဘူးတကယ်ဆိုကို့အဖိုးရဲ့အဖိုးနာမည်ကိုတောင်မှတ်မိတဲ့သူဘယ်နှယောက်များရှိလို့လဲဒီကနေထွက်ခွာသွားပြီးနောက်ခဏလာတော့တချို့လူတွေကကျွန်တော်တို့တတိယနေအောင်မယ်ဓာတ်ပုံတွေကစင်တနေရာမှာတိတ်တဆိတ်ရှိနေအောင်မယ်နာမည်တွေကိုလည်းတစ်ခါတည်းရန်ပြောဆိုနေအောင်မယ်ဒါပေမဲ့အချိန်တွေကြာလာတာနဲ့အမျှအဲ့ဒီအမှတ်တရတွေတောင်တဖြည်းဖြည်းမှိန်ဖြော့သွားမယ်နောက်ဆုံးမှာတော့ကျွန်တော်တို့ရဲ့ဇလန်းဟာဓမ္မရဲ့သိစိတ်မှုတွေမှာပျောက်ကွယ်သွားကြမယ်အဲ့ဒီအရာကိုနည်းနည်းဆင်ခြင်မိတဲ့အခါကိုနေ့စဉ်စိုးရိမ်ပူပန်နေတဲ့အရာတော်တော်များများဘလောက်တင်းငယ်ပြီးယာယီဆန်လိုက်တယ်လဲဆိုတာနားလည်လာရတယ်ငွေပိုရဖို့ဂုံပူမြင့်မှုပိုင်ဆိုင်မှုပုံများဖို့အဆုံးမရှိလိုက်လံရှာဖွေနေတဲ့ဒီဘဝဟာအဲ့ဒီချိန်မှာတိတ်အေးမကြီးရောသလိုခံစားလာရတယ်တကယ်ရေးကြီးခဲ့တာတွေကတော့ကျွန်တော်တို့မကြာခဏလီလျူရှုထားမိတဲ့အခိုက်အတန့်လေးတွေပါပဲမသွားပြစ်ခဲ့တဲ့လမ်းလျှောက်ခရီးလေးတွေမပေးပြစ်ခဲ့တဲ့ဖွေ့ဖက်မှုလေးတွေနောက်မှဆိုပြီးရွှေ့ထားခဲ့တဲ့ရင်မောတန်လေးတွေချစ်ရတူနဲ့အတူမကုံဆုံးဖြစ်ခဲ့တဲ့အချိန်လေးတွေနောက်ဆုံးမှာတော့အဲ့ဒီရိုးရိုးရှင်းရှင်းအခိုက်အတန့်လေးတွေရပဲဘဝရဲ့စစ်မှန်တဲ့ဥစ္စာဒနာဖြစ်လာတယ်နှလုံးသားကိုနှွေးထွေးစေတဲ့အမှတ်တရတွေဘဝကိုအတိတ်ပဲရှိစေတဲ့ခံစားချက်တွေဟာအဲ့ဒီအချိန်လေးတွေထဲမှာပဲရှင်သန်နေတယ်ဒါပေမဲ့နေ့ရက်တိုင်းမှာကျွန်တော်တို့အများစုဟာအဲ့ဒီတန်ဖိုးကြီးအခိုက်အတန့်တွေကိုလောဘစိတ်ဖိစီးမှုမာနနဲ့တိမခံနိုင်မှုတို့အတွက်လဲလှယ်ပြစ်နေကြတယ်တကယ်တော့ဘဝဆိုတာအရာရာကိုပိုင်ဆိုင်မှုအတွက်မဟုတ်ခဲ့လောက်ဘူးဘဝဆိုတာနက်နက်ရှိုင်ရှိုင်ချစ်တတ်ဖို့နူးနူးညံ့ညံ့ရှင်သန်တတ်ဖို့ဒီကမ္ဘာပေါ်မှာခဏသာရှိနေနိုင်ခြင်းရဲ့လှပမှုကိုတန်ဖိုးထားတတ်ဖို့အဲ့ဒါတွေအတွက်သာဖြစ်ပါလိမ့်မယ်မေတ္တာဖြင့်ဒေါက်တာဆိုတန်